ချစ်ကနေစားပါတော့ရပ်ပြည်သူကြီးကိုမန်ဝတ်များအားလုံးပဲမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါရှင်ဟုတ်ကဲ့ပါကျွန်တော်တို့အခုတင်ဆက်ပေးမှာကတော့ Entertainment and Celebrity News အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်တင်ဆက်ပေးနေကြ Entertainment and Celebrity News ဆိုတဲ့အစီအစဉ်လေးအားဆိုရင်တော့ပေးထားတဲ့ခေါင်းစဉ်နဲ့အတူတူပါပဲဖျော်ဖြေမှုနဲ့ Celebrity ရဲ့ New အစီအစဉ်လေးကိုကျွန်တော်တို့အစီအစဉ်ကနေပြီးတော့အချိန်နဲ့တပြေးညီကြိုးစားပြီးတော့ရိုက်ကူးတင်ဆက်ပေးတဲ့အစီအစဉ်ကတစ်ခုလည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဝင်နေရကျွန်တော်တို့အစီအစဉ်ကိုအခုပဲဆက်တင်လိုက်ရအောင်နော်ဟုတ်ကဲ့ပါစုံလင်လိုက်အနုပညာရတမျိုးစုံကိုပေးဆွနိုင်တဲ့ Entertainment and Celebrity News ရဲ့အစီအစဉ်လေးကိုအခုပဲဆက်တင်လိုက်ပါပြီရှင်မင်္ဂလာပါဝင်နေမင်္ဂလာတက်ဆော်ကြီးဟုတ်ကဲ့ပါကျွန်တော်အစီအစဉ်လေးရပမောက်ဇုံနေဖြစ်ပေါ့ဘယ်လိုမျိုးသတင်းမျိုးတွေရွေးချက်ထားလဲဆိုတာလည်းမိတ်ဆက်ပြပါအောင်နော်ဟုတ်ကဲ့ပါအခုတင်ဆက်ပေးစတဲ့သတင်းကတော့မြန်မာပြည်ကကိုရီးယားဝေ K-pop ချစ်သူတွေအားလုံးပဲကြိုက်နှစ်တက်စင်မဲ့ K-pop show ပွဲကြောင့်လည်းပတ်သက်ပြီးတော့မိတ်ဆက်ပေးမှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒီ K-pop show ပွဲနဲ့ပတ်သက်ပြီးတော့ဘယ်နှစ်ဘယ်နေရာမှာဘယ်ချိန်တွေမှာပြုလုပ်မယ်ဆိုတာလေးလည်းပြောပြပြပါအောင်နော်ဟုတ်ကဲ့ပါကျွန်တော်တို့မြန်မာနိုင်ငံဒုတိယကြိမ်မြောက်လာရဖြောက်ပြေးတင်ဆက်မဲ့ MIB K-pop solo concert အဆိုတော့2014ခုနှစ်စက်တင်ဘာလ22ရက်နေ့ရန်ကုန်မြို့ကံတော်ညွှန်စင်ကျွန်းမှာယနေ့6နိုင်ရခွဲရစတင်ပြီးတော့ဖြောက်ပြေးတင်ဆက်မယ်လို့သိရပါရဲ့ရှင်ဟုတ်ကဲ့ပါဝင်နေရဒီလာရောဖြောက်ပြေးမဲ့ MIB ဖွဲ့ရဆိုတော့တကယ်ကိုတောင်ကိုရီးယားရဲ့ထိတ်တန်းဒီ K-pop အဖွဲ့များစွာတွေကမှာအဖွဲ့တစ်ဖွဲ့ဖြစ်ပြီးတော့သူတို့ယောက်ျားလေးလေးယောက်ပြည့်ဖွဲ့စည်းထားတယ်လို့လည်းသိရှိရပါတယ်။ဟုတ်ကဲ့ပါ။ MIB K-pop Solo Concert ဆိုရင်တော့ကျွန်တော်တို့ရန်ကုန်မြို့တော်မှာကပဲနဲ့မန္တလေးမြို့မှာလည်းဖြောပြတင်ဆက်သွားမယ်လို့လည်းသိရပါတယ်ရှင်။ဟာဒါဆိုကျွန်တော်ရန်ကုန်မှာရှိတဲ့ K-pop ချစ်သူများတာမှာကမန္တလေးမှာရှိတဲ့ K-pop ချစ်သူများလည်းအကြိုက်တွေ့စေမဲ့အဖွဲ့တစ်ဖွဲ့လည်းဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ဒါအပြင်ပေါ့နော်အခု MIB K-pop Solo Concert နဲ့ပတ်သက်ပြီးရောစာနယ်ဇင်းမိတ်ဆက်ပွဲခန်းသားစီစဉ်ကိုမိဘပြည်များအတွက်အခုတင်ဆက်ပေးမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီစာနယ်ဇင်းမိတ်ဆက်ပွဲကတော့ကျွန်တော်ရှာ presenter အောင်မင်းသူကတောက်ရောက်ပြီးရိုက်ကူးထားပါတယ်။ဒါအပြင်ဒီပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်မြင်ကွင်းလေးတွေရဲ့သူတို့ရဲ့စီစဉ်သူတွေရဲ့ interview လေးတွေကိုမိဘပြည်သူများအတွက်တင်ဆက်ပေးချင်ပါတယ်။ဟုတ်ကဲ့ပါအခုပဲကြည့်ရှုခန်းစားကြပါအောင်လားရှင်။ဒီ MIB ကတော့အားလုံးသိပြီးရတဲ့အတိုင်းပထမတစ်ခေါက်တုန်းကလာခဲ့ပြီးသွားပြီပေါ့ဒီဘက်ကနေပြီးတော့မှဒီပြိသက်တွေအားပေးမှုအများဆုံးရထားရဲသူတို့ပြိသက်တွေပြန်ပြီးတော့ခေါ်ခိုင်းနေပေါ့နော်အမားတို့လာပြီးတော့တောင်းဆိုလာရဲ့ MIB ကိုပြန်ခေါ်ပေးပါပေါ့အဲ့ဒါနဲ့ပြီးတော့အမားတို့ကလည်းအဲ့ဒါနဲ့ MIB ကို request လုပ်ပေးရပေါ့ request ဒီမှာပြိသက်တွေနင်းတို့တအားအားပေးနေရဲ့နင်းတို့လာမလာပေါ့အဲ့တော့သူတို့ကလည်းစိတ်ဝင်စားရဲပေါ့နော်မြန်မာပြည်ကိုလည်းချစ်တယ်ပေါ့လာခဲ့မယ်ဆိုပြီးတော့မှအဲ့ဒါနဲ့ဆက်ဆက်မိပြီးတော့ခေါ်ဖြစ်သွားတာပေါ့ဘလိုမျိုးညော်လင်းထားလဲဆိုတော့ပထမတော့ကတော့ show ပွဲပေါ့နော်အချိန်လည်းမရနိုင်ဘူးအဲ့တော့မအားလည်းဘာမှတိတ်မလုပ်ဝေးနိုင်ဘူးအခုကျတော့ဒီဘက်ကညမမန်နေဂျာအနေနဲ့လည်းဆောင်ရွက်ခွင့်ရတဲ့အတွက်ဒီတစ်ခါဆိုသုံးရက်နေမယ်မန္တလေးမှာရောရန်ကုန်မှာရောလုပ်မယ်ဆိုအမား fan meeting လေးစီစဉ်ပေးထားတယ်ဒုတိယ50စာလုံးလည်းပဲစီစဉ်ထားတယ်စီစဉ်ထားတော့ fan meeting ဆိုတော့ဟိုတပုံရိုက်ကြမယ်စကားပြောကြမယ်ညစာတူတူစားကြမယ်ပေါ့နော်တော်တော်လေးကိုရင်းရင်းနှီးနှီးဖြစ်သွားမယ်ဂိမ်းလေးအစောကြမယ်ပေါ့အဲ့လိုမျိုးစီစဉ်ပေးထားတယ်ပေါ့ဒါကတော့တို့ရဲ့အခိုင်အမာပြိသက်တွေအတွက်ပေါ့နော်ဘလိုမျိုးနဲ့မိလဲဆိုတော့ဒါကတော့ဂီတဆိုတာအမျိုးမျိုးရှိရဲအဲ့လိုအကြိုက်ချင်းလည်းမတူကြပါဘူးတချို့ကျတော့လည်းအဲ့လို rock key ပါကြီးကြိုက်ကြဒါကိုရီးယားကနည်းနည်းနုနုရွရွဖြစ်သွားပြီပေါ့နော်ဒါပေမဲ့ဒါကလူငယ်ကြီးကြိုက်ကြတာများရဲဒါလူငယ်တွေပဲ crazy ဖြစ်ကြတာများရဲပေါ့နော်အသက်20ကျော်ဝိုင်းတော့တိတ် crazy မဖြစ်ကြတော့ဘူးဒါ10ကျော်သက်တည်ရဲ့ယူသွေးမှုတစ်ခုပေါ့ဗောယူသွေးမှုဆိုတာဒါအရင် crazy ဖြစ်တယ်ပေါ့သူတို့ဒီသူတို့ရဲ့ဘလိုပြောမလဲရုပ်ရည်နဲ့လည်းဆိုင်မယ်သူတို့ performance တွေကလည်းခလေးလူငယ်ကြိုက်ပေါ့နော်အဲ့လိုမျိုးကြီးဖြစ်တယ်အဲ့တော့မလို့ဆွဲလန်းကြရလို့ထင်ပါရဲ့ဒါပေမဲ့အကြိုက်ဆိုတာတော့အတကြီးလာရနေမြပြောင်းလဲလာရပဲလေနော်ဒါအမားရဲ့တကယ်ပြတ်မဲ့တရားလူငယ်တွေပါပဲလူငယ်တွေပဲကြိုက်ကြရပါလူငယ်တွေပဲ crazy ဖြစ်ကြရပါI'm gonna check
get it by the come on and then can go the한 세상 니네끼리 다 해 먹어라 사 bounce 사 bounce 사 bounce 있는 놈들이 더 한 세상 사 bounce 사 bounce 사 bounce 우리 식구 야름 Zick 명곡 마음은 리마와 마로 시즌 하나 청나이 아니 위험하 고나이 와 아마 이거 청나이 시나이 와 다음에 ကောင်းတော့တခြားစီစဉ်မထည့်ပါနဲ့เนาะ6နာရီရိုင်း9နာရီလောက်တော့ဖြစ်သွားမယ်3နာရီစီပေါ့เนาะလက်မှတ်တွေကတော့ဈေးရောင်းနေနေกว่าရန်ကုန်နဲ့မန္တလေးလေနေရာအကြောင်းလည်းပါပါတယ်ရန်ကုန်ကမျိုးစင်ကျွန်းမှာဆိုတော့အမားတို့ standing နဲ့လုပ်ထားတယ် VIP ဆိုပြီးတော့ရှိရယ် VIP ရှိရယ် 9,000 နန်းရှိရယ်ပြီးတော့ 3,000 နန်းဆိုပြီးတော့ရှိရယ် 9,000 နန်းကအမားတို့ကဒါပြိသက်တချို့ပေါ့เนาะကလေးလေးရှိရယ်သူတို့ကအဲ့လို standing ဆိုဝင်လို့မရပါဘူးဆိုတော့အမားတို့ခုံစီစဉ်ပေးထားတာပေါ့เนาะတော်တော်နဲ့250လောက်ပဲရှိရယ်ခုံက250ပဲကျန်တာအလုံး standing ပဲ VIP ကတော့ထုံးစံတိုင်းရောင်းဖို့မဟုတ်ဘူးပေါ့ sponsor ရဲ့အတွက်ပေါ့နော်မန္တလေးမှာကြတော့ VIP VIP ပြီးတော့9000 5000 3000ဆိုပြီးတော့ season ထားရယ်မန္တလေးမှာတော့အကောင်လုံးထိုင်ကုန်းနဲ့ပဲ Diamond Plaza မှာလုပ်မယ်အဲ့ပေါ့ VIP ကတော့ရောင်းဖို့မဟုတ်ဘူးဒါပေမဲ့ VIP တော့အမားတို့ဈေးတစ်မြို့နဲ့ရောင်းရမယ်ပေါ့ဘယ်ဈေးလဲဆိုတော့မစင်စားရသေးဘူးပေါ့နော်ထူးထူးခြားခြားဆိုတော့ဘယ်လိုပြောရမလဲထူးထူးခြားခြားဆိုတော့ဈေးပဲရှိရပါဘောနော်ဈေးကတော့ဟိုလုံးဝဟိုအကောင်ဆုံးအနေထားဖြစ်အောင်လုပ်ပေးထားရဲပါဘောနော်ပြီးတော့နောက်ထပ်တစ်ခုကပထမဦးဆုံးလက်မှတ်ဝယ်သူ1000ဘောအမားဘက်ကနေမြတ်တာလက်ဆောင်နေပေးဖို့စီစဉ်ထားရဲနောက်ထပ်တစ်ခုကအမားတို့ fan party ဘောနော် fan party လုပ်တတ်တယ်ဆိုကြဲဟို fan signing နဲ့ပါတာဘောနော် party ကိုလာရဲလူတွေက signing ရမယ်ဘောဈေးကိုလည်းအမားတော်တော် short ထားရဲအမား party ဝယ်လက်မှတ်ကိုအမားဆို4,000 5,000 လောက်နဲ့ရအောင်လုပ်နေရပေါ့နော်ဒါကတော့စူးစမ်းနေအောင်ကိုကတော့အလောက်နဲ့ပဲပေးချင်တယ်ဒါပေမဲ့အဲ့ထက်လည်းများချင်များသွားနိုင်တယ်အများကြီးတော့လည်းများဖို့တော့မရှိဘူးပေါ့ဒါပါတီလေးလုပ်ပေးမယ်ဒါကတော့ထူးခြားမှုအစီအစဉ်တစ်ခုဖြစ်သွားတာပေါ့နော်ကဲတက်ဆော်ကြီးဒီတစ်ခါမှတော့ဘယ်လိုမျိုးစိတ်ဝင်စားစရာကောင်းလာလဲပြပအောင်လုပ်ပြရရောင်းကတင်းတပုတ်တင်းဆက်ပေးဖို့တော့ရွေးချက်ထားပါလိမ့်လေဟုတ်ကဲ့ပါဦးနေရကျော်ဒီတစ်ခါရွေးချက်တာဆိုရင်ကျော်တေးသချင်းတွေကိုအင်အားပြင်းပြင်းနဲ့ပေါ့ဒီဆိုလို့ရှိရအဆိုတော့ပင်းရဲ့ Aaron တင်းနဲ့ပတ်သက်ပြီးတော့လည်းတင်းဆက်ပေးကြပါလိမ့်ဝါတေးသချင်းတွေများစွာဒီဆိုပြီးတော့ just give me a reason တဲ့ချင်းနဲ့အောင်မြင်ကြောကြောင်းရားစွာရရှိနေတဲ့ပင်းအနေနဲ့အခုဆိုရင် Aventic ကိုထွက်ရှိလာတော့မယ်နော်အဲ့ဆိုတော့ဒီ Aventic ကရောဘယ်နေ့ဘယ်ရက်တွေမှာထွက်ရှိမှာလဲပြောဒီ Aven Name ကရောဘယ်လိုမျိုးပေးထားလိမ့်လဲဟုတ်ပါဒီ Aven နဲ့ကျော် October 14ရက်နေ့မှာစတင်ဖြန့်ချိသွားမယ်လို့သိရှိရပြီးတော့သူပင်းအနေနဲ့ပေါ့ဒီ Aven တို့ Rose Eve ဆိုလည်းနာမည်ပေးထားပါဗျာအဲ Romantic Lesson နဲ့နော်ဟုတ်ကဲ့ပါဒီ Aven နဲ့မှာရောတိတိချင်းရဘယ်နှပုတ်လောက်ပါဝင်နေပြီးတော့ပင်းအနေနဲ့ရောဒီ Aven တစ်ခုလုံးရောဘယ်သူတွေနဲ့ပေါင်းဖက်ပြီးတော့ဖန်တီးပေးထားရဆိုတော့ပြောပြပေးပါအောင်နော်ဟုတ်ပါဒီ Aven နဲ့မှာဆိုတော့သူတိတိချင်းစုစုပေါင်း7ဘုတ်ပေါင်းမှာဖြစ်ပြီးတော့ဒီ Aven ဆိုတော့ကျွန်တော်ပင်းအနေနဲ့ပေါ့ခုနှစ်ချက်မြောက် Aven တစ်ဖြစ်ပြီးတော့ဒီ Aven ဆိုတော့ City and Color အဖွဲ့ကောင်းဆောင်ဆိုတော့ Dallas Green နဲ့ပေါင်းဆက်ပြီးတော့ဖန်တီးထားရလို့လည်းသိရှိရပါတယ်ဟုတ်ကဲ့ပါဂီတအနုပညာတတန်နှိမ့်20နီးပါးအတွင်းမှာပင်းအနေနဲ့ဆိုရင်တော့ Aven အချက်အရာ40ကျော်နဲ့တချင်းတစ်ပုတ်ရောင်းချမှုရဲ့အကျဉ်းရေးအရေးတွေ့ရပါပေါ့နော်65တန်းရရှိခဲ့ပြီးတော့ Grammy ဆုက3ဆုရဲ့ပြီးတော့ MTV တချင်းဗီဒီယိုဆုကတော့6ဆုတိတိရရှိထားတယ်အောင်မြင်ဆုံးတော့တိရရှိအဆိုတော်တယောက်လည်းဖြစ်ပြီးတော့ကမ္ဘာနိုင်ငံတိတိယပရိသတ်တွေရောညီမနိုင်ငံဖြစ်ရဲ့ပရိသတ်တွေအကုန်လုံးရတယ်ဒီမှာတိတိချင်းဆိုရင်အားလုံးကစနစ်တက်ကြပါရဲ့ရှင်ဟုတ်ကဲ့ပါဦးနေရဒါဆိုကျော်ရဲ့ဒီစီဇန်နေရောဒီပင်းအသစ်ထွက်ရှိတယ် Rose E Evan နဲ့မှာပါဝင်တယ်ကျွန်တော်တို့သူတစ်ဆူထားတယ်ပေါ့ UNB ဆိုတဲ့ချင်းလေးကိုဖွင့်ပြရမှာကောင်းလားဗျာဟုတ်ကဲ့ပါ UNB ဆိုတဲ့တချင်းအားဆိုရင်လည်းပေးရဒီ Rose E ဆိုတဲ့ဒီ New Evan မှာပေါင်းတဲ့တချင်းတစ်ပုတ်ဖြစ်ပြီးတော့ဒီကဒီတချင်းအားဆိုရင်တော့2014ခုနှစ်စက်တင်ဘာလ10ရက်နေ့ရမှာလောလောလတ်ထက်ရှိတာတချင်းတစ်ပုတ်ဖြစ်ပါတယ်ဒါကြောင့်ပရိသတ်ကြီးအားလုံးကလည်းစိုင်းနစ်တက်မယ်လို့လည်းယုံကြည်မိပါတယ်ဒါကြောင့်ပေးရအတိတ်ထွက်ရှိတော့မယ် Rose E ဆိုတဲ့ Evan က2014ခုနှစ် October 14ရက်နေ့မှာထွက်ရှိတော့မယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ YouTube မှာတင်ဆက်ပေးခဲ့ရင်းနဲ့ UNB ဆိုတဲ့တချင်းလေးကိုလည်းခုပဲခန်းစားနားဆင်ကြကြပါအောင်လားရှင် You and me were always with each other Before we knew the other was ever there You and me, we belong together Just like a breath needs the air I told you if you called I would come running Across the highs and lows and the in-between You and me, we've got two minds I think as one And our hearts march to the same beat They say everything, it happens
for a reason. You can be flawed enough, but perfect for a person. Someone who will be there for you when you fall apart, guiding your direction when you're riding through the dark. Oh, that's you and me. ပြပီသူများခင်ဗျာကျော်ရဲအစီအစဉ်ရပြည်တွင်းသတင်းတွေရပြည်ပသတင်းတွေကိုတင်ဆက်ပေးတဲ့ရှိပါတယ်ဒီတစ်ခေါက်မှာဝင်းနီကဘလို့သတင်းမျိုးလေးရွေးချယ်တာလဲဆိုတာလည်းမိတ်ဆက်ပြပါအောင်နော်ဟုတ်ကဲ့ပါဒီတစ်ခေါက်မှာပိတ်သက်တဲ့အားလုံးပဲစိတ်ဝင်စားစေမယ့်အနုပညာရှင်များအခုလက်တော်အနုပညာလှုပ်ရှားဝင်တဲ့ပတ်သက်ပြီးတော့တင်ဆက်ပေးမှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါတင်ဆက်ပေးမယ့်အနုပညာရှင်တွေရဲ့နာမည်လေးတွေကိုလည်းမိတ်ဆက်ပြပါအောင်နော်ဟုတ်ကဲ့ပါအဲ့အနုပညာရှင်ရဲ့နာမည်လေးမပြောပြခင်မှာကျွန်တော်ရုပ်ရှင်တကားဖြစ်မြောက်ဖို့အတွက်ဆိုရင်ကျွန်တော်ဆက်ဆောင်နေတဲ့ရှိတယ်လို့ဇက်လိုက်ဆက်ဖို့တွေရှိပါတယ်ပြီးတော့ဇက်လိုက်ဆက်ဖို့တွေကလည်းမင်းသမီးမင်းသားတွေရဲ့အခန်းကဏ္ဍပေါ့နော်ပုံမပြီးတော့ဇက်ရှိန်မြင့်တက်စေဖို့အတွက်လည်းသူတို့နောက်ကနေပြီးတော့ပံ့ပိုးပေးရတဲ့လူများဖြစ်ပါတယ်ဒါကြောင့်ပရိသတ်ကြီးအနေနဲ့လည်းဇက်လိုက်တရုပ်ဆောင်တွေဆပ်ပိုးတရုပ်ဆောင်တွေအားလုံးကိုလည်းချစ်ခင်နဲ့တက်ကြပါတယ်ဒါကြောင့်ဒီတစ်ခါမှရွေးချယ်ထားတဲ့ပညာရှင်ကတော့ဆပ်ပိုးတရုပ်ဆောင်နှစ်ဦးဖြစ်တဲ့တရုပ်ဆောင်ကိုညီထွတ်ခေါင်နဲ့မအီတုံရဲ့အခုလက်တော်လုံးပညာလှူရှာပတ်သက်ပြီးအောင်မေးမြန်းထားတဲ့အင်တာဗျူးစီစဉ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဟာဒါဆိုကျွန်တော်ဒီညီထွတ်ခေါင်ကကျွန်တော်အခုလက်တော်လုံးမှာဒီဇက်ဖို့နေရာနေပြီးတော့ကောင်းမွန်စွာတိုးဆောင်နေတိုးဆောင်တော်ဦးဖြစ်တယ်လို့မင်းသားနေရာကိုလက်တက်လမ်းဖို့စူးစမ်းနေတဲ့တိုးဆောင်တော်ဦးလည်းဖြစ်ပါတယ်။ဟုတ်ပါတယ်။မရီတုံအောင်ဆိုရင်လည်းကျမတို့ခေါ်စကားရေးတော်တော်များများအတန်ဆဆာလေးနဲ့ပြည်သက်တည်းရဲ့တခဲနဲ့အားပေးမှုအများစွာရရှိထားတဲ့တိုးဆောင်တော်ဦးလည်းဖြစ်ပါတယ်။ဒါကြောင့်ဒီတစ်ခါမှာထူးထူးခြားခြားအနေနဲ့ကျမတို့ပေါင်းနှမနှစ်ယောက်ကနေပြီးတော့တင်ဆက်ပေးခြင်းနဲ့အနုပညာရှင်နှစ်ယောက်ကတော့တိုးဆောင်ကိုကြီးထွတ်ခေါင်နဲ့မရီတုံတို့ရဲ့အခုလက်တော်လုံးပြောင်းလှုပ်ရှားမှုအကြောင်းအရာလည်းပတ်သက်ပြီးတော့မင်းမြင့်ထားအင်တာဗျူးစီစဉ်လေးကိုပြည်သက်တည်းအတွက်ဖွင့်ပြပေးမှာဖြစ်ပါရဲ့ရှင်။ကိုယ်ရဲ့လက်ရှိအနုပညာလှုပ်ရှားမှုရှိနေတည်ကြပါလေရှင်။အကြံဒရိုက်တာကျော်စောလင်းမင်းသားကုလူမင်းရဲ့အမေမီအချော်ပေါ်နဲ့ကျွန်တော်တွေ့ရှိရဆိုတဲ့စကားလေးရိုက်နေပါတယ်ဟုတ်အထူးသဖြင့်ကျတော့ကျွန်တော်အခုကျွန်တော်နိုင်တဲ့အားလေးနဲ့ကျွန်တော်ခေါင်းဆောင်ကားလေးကိုရိုက်နေပါတယ်အဓိကနေရာအနေပေါ့လေဟိုကျွန်တော်ဆယ်လာပိုင်းထဲမှာတော့တကားတော့စီစဉ်ထားပါတယ်အဲဒရိုက်တာနဲ့ဆက်တော့မစီစဉ်ရသေးပါဘူးဟုတ်ဖက်ရှင်ဆိုတာထက်ကျွန်တော်တို့ကအာကျွန်တော်တို့ဟိုကားတကားပေါ်မှာကျွန်တော်တို့ပေးလာတဲ့ character ပေါ့နော်အဲ့ character ပေါ်မှာပဲကျွန်တော်ကစဉ်းစားပြီးတော့ဝန်ဆောင်ဆင်ရင်မျိုးကျွန်တော်ပြင်ဆင်သွားတာများပါတယ်အဲ့ဒါကိုတော့ကျွန်တော်အသေးစိတ်အကိုက်ညီဆုံးဖြစ်အောင်လို့ကျွန်တော်ပြင်ဆင်သွားပါရယ်ဖက်ရှင်လေးနဲ့ကတော့ဟိုအပြင်မှာနေလို့ကျွန်တော်အလိုဖရီးစတိုင်ပဲဒါပေမဲ့ပွဲပေါ်မှာအချင်းတွေကိုသွားလာရမယ်အနေထားပုံမှာလည်းအဲကြည်ပြီးမှတော့ဝတ်ဆင်တာတော့ရှိပါတယ်ခொနည်းသားပြီးပေါင်းစိတ်ကြမ်းပါနေကိုကြီးချမ်းခြင်းနဲ့ပြည့်စုံပါပြီလို့ဆုတောင်းပေးပါတယ်အမအောင်ပေါ့နော်ဟိုအရင်ဘာမှမဖြစ်ခင်အချိန်နဲ့ကဒီနေ့ဒီချိန်ကြီးအားပေးကြတဲ့ပရိသတ်တွေအကုန်လုံးလည်းမကျေးဇူးတင်ပါတယ်ပရိသတ်တွေဆိုတာမားတို့ရဲ့ထမင်းတခင်ကျေးဇူးရှင်ဆိုလည်းမမားပါဘူးအဲ့ဒီတွေ့မအောင်ဘေးချင်းနေပြင်လူကြီးခလေးလူလက်အကုန်လုံးမဒီကနေပြီးတော့မင်္ဂလာပါလို့နှုတ်ဆက်တာပါရှင်အမ်မကိုဆိုရင်မဟိုပြိုးလေမှာတုံးကပေါ့နော်ဒါတာကိုပေါ့ရိုက်ကူတဲ့ကားတွေမှာမရိုင်းဖြစ်နေပါတယ်အခုဒီမနက်ကတော့မပြိုးလည်ပြန်ဆင်းလာဒီမနက်မှရန်ကုန်ရောက်တာပထမကားကတော့မတို့အောင်ပါစေပေါ့နော်ကားနာမည်ကအောင်ပါစေဟိုမေတာမင်းသမီးကဟိုအနီမေတင်စာလို့ပါမယ်မင်းသားတော့ဟိုကိုကျော်ကျော်ဝင်းကြီးရာစာဖို့တင်တာရာစာဖို့မင်းသမီးကစိုးရနာကျော်စိုးနန္နာကျော်ပြီးတော့ဖူးပွင့်သခင်ကျွန်တော်ကတော့စပုတ်တဲ့အတာအများကြီးပါပါတယ်ကိုစိန်သီးတို့ကိုစည်းသီးတို့ဟိုပေါ့တော်တော်ဦးအောင်ခိုင်းတို့အများကြီးပဲစပုတ်တဲ့နေရာတော့အများကြီးပါပါတယ်အဲအာဟိုအားကြီးပဲပတ်သက်တဲ့ကားပေါ့နော်သုံးကားလုံးကအနာမည်ကြီးနေပြီးပဲပေးပြီးတော့ရိုက်ထားတာအောင်ပါစေတို့အိမ်တို့အလိုမျိုးလေးရောက်တဲ့နေရာတိုင်းမှာပြည်သက်တရားဟိုဟာညီမလေးကအတန်ဆာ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 နဲ့ဟိုလူတော်မြင်သေးပေါ့နော်အတန်ကြရင်မမှီရလို့ပြောကြပါဘူးအဲ့အတွက်လည်းအရန်ကျေးဇူးတင်ပါတယ်လို့ဟိုမတို့လို့ဒီလိုရွေးနေဆိုတာဒီခေတ်မှာအများကြီးပဲနော်ဟိုရိုက်နေကြတယ်ဟိုမိန်းကလေးယောက်ျားလေးအများကြီးရှိပါတယ်အဲ့ဒီတိုင်းမှာကိုလိုတတိထားမိရအတွက်အရန်လည်းကျေးဇူးလည်းတင်ပါတယ်အရန်လည်းဒါမတို့အောင်မြင်နေသေးတာမဟုတ်ပါဘူးဒါကူမတို့စူးစမ်းစေပါဒီထက်မှကလည်းစူးစမ်းပါမယ်ပြည်သက်တရားကိုလည်းဟိုရင်းနဲ့လှိုင်းလှန်လဲလဲလဲကျေးဇူးတင်ပါတယ်ပရိသတ်မားရွေးဘာဖြစ်လို့ဆိုမားရွေးမရှိမဖြစ်သမင်းတခင်ကျေးဇူးရှင်ဖြစ်နေတဲ့အတွက်ပါပရိသတ်ကြီးပရိသတ်ကြီးအောင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါမင်းရဲ့ကြော်ရဲစီစဉ်လေးရောနောက်ဆုံးတစ်ပုတ်နေပြီဘယ်လိုမျိုးသတင်းမျိုးရွေးချယ်တာလဲဆိုလဲပြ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 ပါအောင်နော်ဟုတ်ကဲ့ပါအခုတင်ဆက်ပေးခြင်းတဲ့သတင်းကတော့တောင်ကိုရီးယားနိုင်ငံကထိတ်တန့်အနုပညာရှင်ဟော့ထွက်ဖြစ်တဲ့စူပါဂျူနီယာရဲ့တည်တချင်းတစ်ပုတ်ဖြစ်တဲ့မမစီတာဆိုတဲ့တင်ရဆိုရင်တော့2014ခုနှစ်ဩဂတ်လ29ရက်နေ့ဖြန့်ချိန်ပေးတဲ့အခါမှာချီရှုအများဆုံး K-pop ဗီဒီယိုဖြင့်ဟောပြခြင်းခံရတဲ့သတင်းတစ်ပုတ်တင်ဆက်ပေးလို့ရွေးချယ်ထားဖြစ်ပါရဲ့ရှင်ဟုတ်ပါဒီစူပါဂျူနီယာဖွဲ့ရဆိုတော့ကျွန်တော်ဒီတောင်ကိုရီးယားထိတ်တန့် K-pop အဖွဲ့တစ်ဖွဲ့လည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီမမစီတာဆိုတဲ့တင်ရဆိုရင်တော့ဖြန့်ချိန်ပြီးရဲ့နောက်3ရက်အတွင်းမှာပဲကမ္ဘာတစ်ဝှမ်းလုံးမှာရှိတဲ့ပရိသတ်တွေအားလုံးကချီရှုအများဆုံးရရှိခဲ့ပါရဲ့ရှင်
ဟောဒီမမစီတာတချင်းကတော့ကျွန်တော်2014ခုနှစ်ဩဂတ်လမှာပေါ့အမေရိကန်နဲ့ကမ္ဘာတဝန်းလုံးနဲ့ကြီးကျူးသူအများဆုံး K-pop video ဖြစ်အမေရိကန် Billboard ကစက်တင်ဘာလ10ရက်နေ့ကဖော်ပြခြင်းနဲ့ခံခဲ့ရပါတယ်ဟုတ်ကဲ့ပါအဖွဲ့ဝင်စက်နဲ့ဦးနဲ့ဖွဲ့စည်းထားတဲ့ Super Junior အဖွဲ့ရဲ့ဒီမမစီတာတို့တချင်းအားဆိုရင်တော့စက်တင်ဘာလ10ရက်နေ့မှာထွက်ရှိတော့မယ့် event တစ်ခုဖြစ်တယ်မမစီတာဆိုရင် event မှာပါဝင်တဲ့တချင်းတစ်ပုဒ်ဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒါပြင်ဒီမမစီတာတချင်းအားဆိုရင်တော့ကျွန်တော်အခြားနိုင်ငံများကရေပန်းစားဆုံးတချင်းစရုံနဲ့မှာလည်းဖော်ပြခြင်းနဲ့ခံခဲ့ရပါတယ်ဟုတ်ကဲ့ပါဒါပြင် Super Junior အဖွဲ့အားဆိုရင်တော့ Super Show 6ဆိုရင်ကမ္ဘာလက်ဖျော်ဖြေပွဲကိုလည်းအခုစက်တင်ဘာလထဲမှာစတင်တော့မယ်လို့လည်းသိရပါရဲ့ရှင်ဟုတ်ကဲ့ပါခင်ဗျာဒီတင်ရဆိုရင်တော့ကျွန်တော် K-pop ချစ်သူမိဘပြည်သူများအတွက်တကယ်ကိုအားရစေမဲ့တင်တဲ့ပုဒ်လေးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင် Entertainment and 17 News ဆိုတဲ့စီစဉ်လေးကိုကြည့်ရှုအားပေးရရှိကြရမိဘပြည်သူများအတွက် Super Junior အဖွဲ့ရဲ့အတိတ်ထွက်ရှိတော့မယ့်မမစီတာဇာတချင်းလေးရဲ့ MTV လေးကိုဖွင့်ပြပေးလိုက်မကောင်းလားရှင်ဒါဆိုအခုပဲခန်းစားနားဆင်ကြည့်လိုက်ရအောင်လားခင်ဗျာsorry that I get you in there 그냥 shoot 타면 남자 매직을 모두 애써 바가지를 긁었대 슈퍼맨이라도 기대하고 있니 이만하면 놀기 좋은 세상 맞지 원래 하던 대로 가던 길만 가면 튀어서 망칠 맞을 일이 없잖니 끈하게 지켜 누리요 yes 정해 역시 그렇게 말해요 yes 특별함을 다가진 우리요 도대체 무슨 일이 있었나 hey 마마시다 내가 아야야야야 시작했던 말도 이제 그만 좀 끝내보고 싶어 서로 자극하는 말 목적 없는 전쟁 같아 당장 눈앞에 이듬만 보고 나비선 이빨을 가려도 보고 정말 중요한 걸 잊었는데 또 웃고 서도 소리쳐도 들리지 않나요 yes. 지키지 못할 약속했나요 yes. 시원스레 해결해 봤나요 oh. 도대체 무슨 일일까 Hey mama 싫다 내가 ကလေးသားပါတော်များပြည်သူများခင်ဗျာကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာဆိုရင်တော့ Entertainment Celebrity News အစီအစဉ်ကိုတင်ဆက်ပေးခဲ့ဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးလိုက်တဲ့ Entertainment and Celebrity News ဆိုတဲ့အစီအစဉ်လေးထဲမှာဆိုရင်တော့ဖျော်ဖြေမှုနဲ့ Celebrity ရဲ့အကြောင်းအရာတွေကိုရသဆုံးတွေဆိုတင်ဆက်ပေးခဲ့တာပေါ့မိဘပြည်သူများအားလုံးကလည်းအကြိုက်နှစ်တက်စေမယ်လို့ယုံကြည်မိပါတယ်ရှင်။ဟုတ်ကဲ့ပါကျွန်တော်ရဲ့အစီအစဉ်တော့ Person တင်းနဲ့လာဗုဒ္ဓုံနဲ့တောက်ကြနေတွေမှာလည်းထုံးလင်းတင်ဆက်ပေးတဲ့ရှိရာကြောင့်မိဘပြည်သူများလည်းစောင့်မျှော်ကြည့်ရှုစေချင်ပါတယ်။ဟုတ်ကဲ့ပါရှင်ဒါပြင်ကျွန်တော်တို့ရဲ့တင်ဆက်ပေးနေကြ Entertainment and Celebrity News ဆိုတဲ့အစီအစဉ်လေးရဆိုရင်တော့မိဘပြည်သူများအနေနဲ့အနုပညာဆောင်အုပ်ထဲကစာမျက်နှာတွေကိုကိုယ်တိုင်ကိုကြဖတ်ရှုလေ့လာလို့ခန်းစားတတ်ဝင်စရာတို့ကျမတို့မောင်နှမနှစ်ယောက်အနေနဲ့ပြောကြိုးစားပြီးရှာဖွေတင်ဆက်ပေးရရှိပါရဲ့ရှင်ဟုတ်ကဲ့ပါဦးနေရဒါဆိုကျွန်တော်ဒီကနေ့ရဲ့ Entertainment Celebrity News အစီအစဉ်ဒီမှာပဲခਿੱတရနာကွင်းပြုပါခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ကျေးဇူးများတင်ရှိပါရဲ့ရှင်